ပေးတာဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်တို့အခုတွေ့မှုပြီးသွားပြီဆိုတော့အောက်ပိုင်းကစားနည်းတွေကိုကျွန်တော်ကြားပေးပါမယ်အခုကျွန်တော်အောက်ပိုင်းကတွေ့မှုစမိန်နည်းပြီးသွားပြီဆိုတော့ယောက်ျားလေးတွေကအဓိကပေါလုံးကြွက်သားတွေကျမ်းမာတန်းခိုင်ခြင်းနဲ့ပြီးတော့တမဆုံကြွက်သားတွေလည်းကျမ်းမာတန်းခိုင်ခြင်းနဲ့ဒါမှခီးသွားလာတာအခြားသောအခြားသောကိစ္စတွေเนาะလုပ်ငန်းဆောင်တာတွေဆောင်ရွက်ရမှာเนาะအောက်ပိုင်းကြံ့ခိုင်တဲ့အတွက်အောက်ပိုင်းကိုညှားစရာမလိုတော့ဘူးအားနာနေစရာမလိုတော့ဘူးเนาะအဲ့တော့အောက်ပိုင်းကြံ့ခိုင်မှုဆိုတာအလိုလိုနေထိုင်နေနေတော့ရလာမှာမဟုတ်ဘူးသူ့ကိုကျွန်တော်တို့အခြားကြွက်သားရည်လိုပဲမှန်ကန်တော့လေ့ကျင့်ခန်းတွေလေ့ကျင့်နည်းတွေအလေးသုံးစွဲမှုတွေလုပ်မှရမယ်เนาะဘာကြောင့်လဲဆိုတော့ဘယ်အရာမဆိုးကိုကမထိန်သိမ်းရင်မကာကွယ်ရင်ပြည့်စုံအောင်မတိဆောက်ထားရင်သူကတဖြည်းနဲ့အည်သွေးတွေကြာသွားတာဖြစ်တယ်အဲ့တော့အခုအောက်ပိုင်းကိုဘယ်လိုကစားရမလဲပေါင်ကျွတ်သားတွေဘယ်လိုကစားရမလဲဆိုတော့ကျွန်တော်တင်ပြပြီးမှဖြစ်တယ်နော်ကဲကြည့်လိုက်ရအောင်အဲ့တော့အခုကျွန်တော်တရုတ်ပြပေးသွားတဲ့ကစားနည်းကအောက်ပိုင်းအပြည့်ထိုင်ထကစားနည်းဖြစ်တယ်နော်သူကအပြည့်ထိုင်ထဖြစ်တဲ့အတွက်နော်ပေါင်အကုန်လုံးကိုထိရောက်မှုပေးနိုင်တယ်လို့တင်မဆုံကျွတ်သားတွေကိုလည်းကျမ်းမာကျန်ခိုင်သေးတယ်နော်ဒါိုင်းနဲ့တခုရှိတာကထိုင်တဲ့အခါကြာလို့ရှိရင်ဟိုးအောက်ထီအောင်ကျွန်သွားအောင်မထိုင်ပါနဲ့ဟုတ်နော်လူသက်တွေကိုပြောတာပါတကယ်ကျွန်တော်တို့ဘွားရင်တပါးရင်နေရတော့ပေါင်အဖျားကျွတ်သားတွေထီအောင်လို့ဟိုးအောက်ထီအောင်ထိုင်ကြပါတယ်အဲ့တော့တော်တော်များများကတော့အဲ့လိုပေါ့ဟိုးအောက်ထီအောင်ဆုံးအောင်ထိုင်လို့ရှိရင်အမားလို့ပြောကြတယ်တကယ်အဲ့ဒါအမားမဟုတ်ပါဘူးအဲ့ဒါကတကယ်အစစ်မြစ်ကစားသမားတွေအတွက်တကယ်ကိုအကျိုးထီရောက်တဲ့ကစားနည်းဖြစ်ပါတယ်အဲ့တော့ကျွန်တော်တခါတစ်ဆက်တည်းပြောချင်တာကကျွန်တော်တို့ဒီအားကစားမှာဘယ်လိုလက်ကကိုင်ရင်အမှဘယ်လိုထိုင်းထိုင်းရင်အမှဘယ်ဟာဆိုတော့မဟုတ်ပါဘူးကိုနဲ့တင့်တော်တာမတင့်တော်တာကို level ကိုရဲ့အဆင့်ကဘယ်လောက်ရှိပြီလဲကိုရဲ့အဆင့်ကလူသက်လားဒါမို့ရင်ဒီ level မှာ3 4 5နှစ်ကျင်နေနေရည်သူလားဒါမို့နှစ်ပေါင်း10နှစ်နဲ့အထက်တကယ်ဝိုင်းရင်တပိုင်းရင်ကစားသမားတယောက်လောက်မှမူတည်ပြီးတော့ကျွန်တော်တို့လေ့ကျင့်ခန်းတွေလုပ်ရတဲ့ပုံစံတွေကွာသွားတာပါနော်အဲ့တော့တကယ်ဆရာဆရာကြီးတွေကစားတဲ့ကစားနည်းတွေကျွန်တော်တို့လူသက်တွေလိုက်ကစားလို့မရပါဘူးနော်အဲ့ဒါဆိုရင်အမားတွေပဲဖြစ်မှာပါအဲ့တော့လူသက်ကစားနည်းလေးတွေကိုလည်းတကယ်ဆရာဆရာကြီးကစားလို့ရှိရင်လည်းထီအောင်မဟုတ်တာတိတ်မလွယ်တော့ပါဘူးဘာလို့ဆိုတော့တက္ကသိုလ်ဘွဲ့ရပြီးမှသူငယ်တန်းစာကိုပြန်သင်နေရလို့ဖြစ်နေမှာပါအဲ့တော့သူငယ်တန်းတက်တဲ့သူကသူငယ်တန်းစာတရားမှာဖြစ်တယ်လို့တက္ကသိုလ်တက်နေတဲ့တက္ကသိုလ်စာတရားမှာဖြစ်ပါတယ်အဲ့ဒါလေးတော့ကျွန်တော်သိစေချင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါအခုကျွန်တော်နောက်ထပ်ထပ်ပြီးတော့သင်ပြမယ်ကစားနည်းကတော့ကျွန်တော်တို့အောက်ပိုင်းတဝက်ထိုင်ထကစားနည်းဖြစ်တယ်ဗျတဝက်ထိုင်ထကစားနည်းကတော့သူကပေါင်အတွင်းနေပေါင်ဘေးတွေကိုအဓိကသွားပြီးတော့ထိတယ်ပြီးတော့တမဆုံကျွတ်သားပတ်ပတ်လေးကိုသွားပြီးတော့အကျိုးသိအောင်မူပေးတယ်ဗျเนาะအဲ့တော့ဒီကစားနည်းကခုနကအပြည့်ကစားနည်းတဲ့သူကအလေးပိုနိုင်တယ်เนาะဘယ်ဟာကပို့ပြီးတော့ထိရောက်တယ်ဆိုတာတော့ကျွန်တော်တို့ဒီအားကစားလောက်ကောင်မရှိပါဘူးသူနီးသူဟန်နဲ့သူထျောက်တာရေးပါပဲကိုအာယုံစူးဆိုင်ရင်စူးဆိုင်တလောက်ကိုနီးပညာကိုသိရှိထားရင်သိရှိထားတလောက်အကျိုးကျေးဇူးများပါတယ်အဲ့တော့အကျိုးကျေးဇူးနည်းတဲ့ကစားနည်းအကျိုးကျေးဇူးများတဲ့ကစားနည်းဆိုတာ
တည်တည်တံ့တံ့မရှိပါဘူးကိုယ့်ရဲ့လိုအပ်ချက်ပေါ်မူတည်ပြီးကျွန်တော်ကြိုးစားရတာပါအဲ့တော့အခြေခံလူသစ်တွေတည်ဆောက်အောင်ပါခုနကပြောသလိုအပြည့်ထိုင်ထားအောင်လည်းဖြစ်သလိုအခုတဝက်ထိုင်ထားနေကိုလည်းထည့်ကိုထည့်ပေးရမှာဖြစ်ပါတယ်ကဲကျွန်တော်တရုပ်ပြပေးပါမယ်အဲ့တော့အခုကျွန်တော်တရုပ်ပြပေးတဲ့ဒီတဝက်ထိုင်ထားကစားနေကအဲ့လိုတဝက်ဖြစ်ဖို့အတွက်ပြီးတော့အောက်ကိုကျွန်သွားရင်ဒဏ်ရာမရဖို့အတွက်အဓိကလောက်ဆောင်အောင်ပါကျွန်တော်တို့အောက်မှာခုံတစ်ခုခံထားရပါမယ်အဲ့တော့ခုံချိတဲ့အတွက်ထိုင်ရတဲ့စိတ်မှာအော်ငါတင်မအောင်မှာခုံချိနေပါလားဆိုတဲ့အတွက်မကြောက်တော့ဘူးရဲရဲထိုင်ရတယ်တကယ်လို့ကျွန်သွားရင်လည်းအောက်ကခုံကထောက်ကူပေးထားရတဲ့အတွက်သူ့ကိုအန်ဒီယံမဖြစ်စေတော့ဘူးပေါ့နော်သူကစားရမယ့်ပုံစံကတော့ထိုင်တဲ့အခါလေကိုပြေပြေဝရှူပါပြန်ထိုင်ရင်လေကိုမှုတ်တော့ပါဖြည်းဖြည်းထိုင်ပြီးတော့ဖြည်းဖြည်းထတာသူတက်တဲ့အတွက်အကောင်းဆုံးတော့ business တစ်ခုဖြစ်ပါတယ်။ဟုတ်ကဲ့ကျေးဇူးတော်။ကဲအခုကျွန်တော်ထပ်ပြီးတော့တရုတ်ပြပေးမှာကပေါင်ရှေ့ကျွတ်သားပေါင်ကောင်းကျွတ်သားပေါ့နော်။အဲဒီကျွတ်သားတွေအတွက်ကျွန်တော်ကစားနည်းတွေကိုသင်တန်းပြမှာဖြစ်တယ်။အဲ့တော့သူ့ရဲ့အကျိုးကျေးဇူးကတော့ဒီဒီကြကြပြောပါရင်ကျွန်တော်လည်းပြေစုံအောင်မပြောနိုင်ပြေစုံအောင်မပြောနိုင်လောက်အောင်ကိုအခုကစားနီးကလူတယောက်ကိုအကျိုးပြုစေတယ်အခုဒီကစားနီးကိုကျွန်တော်သိရသလောက်ကတော့အာကစားသမားဆိုတော့ကျွန်တော်ဒီကိုကာယအာကစားသမားကိုပြောတာမဟုတ်ဘူးတခြားသောနယ်ပယ်တွေမှာဖြစ်တဲ့ဟိုကဘောလုံးကန်တဲ့သူတို့ဗိုလ်လီဝတ်ပုတ်တဲ့သူတို့เนาะပြီးလို့ရှိရင်လဝိသမားတို့အပြေးသမားတို့ဘတ်စကတ်ဘောသမားတို့ဂရောင်းတက်တက်ရိုက်တဲ့သူတို့တွေရဲ့ဒူးကြွက်သားတွေကြန့်ခိုင်အောင်ကစားတဲ့အဓိကမိန်ဖြစ်တယ်အဲ့တော့ဘယ်လောက်ထိအောင်အကျိုးကျေးဇူးရှိတယ်လဲဆိုလို့ရှိရင်သူတို့တွေအဲ့ကစားနေကစားပြီးသူတို့ရဲ့အာကစားစွမ်းရည်တွေသူမှုနယ်ပယ်တွေမှာအရန်ကိုတိုးတက်အောင်မြင်ကြတယ်เนาะအဲ့ဒါကိုကျွန်တော်တွေးရှိရတယ်အဲ့တော့ကျွန်တော်တို့အဲ့ကစားနေလေးကဘာလဲဆိုတာအခုကျွန်တော်ရုပ်ပြပြီးမှဖြစ်တယ်เนาะကြည့်ကြည့်လိုက်ရအောင်အဲ့တော့အခုကျွန်တော်တရုတ်ပြပေးတဲ့ကစားနည်းကတော့အဲ့လိုအခုကျွန်တော်ပြနေတိုင်းပဲပေါင်ရှေ့ဆက်တဲ့အခါဖြည်းဖြည်းချင်းဆက်မယ်ပြီးတော့ဖြည်းဖြည်းချင်းချမယ်ပြီးတော့သူ့ရဲ့အာယုံတစ်ခုလုံးကကျွန်တော်တို့ဒီပေါင်ထိတ်ကျသားမှာအာယုံဆူဆိုက်ထားရမယ်နော်ပြီးလို့ရှိရင်ဆက်တဲ့အခါကျရင်လေကိုရှူသွင်းစေခြင်းနဲ့နော်လေကိုရှူဆက်ပြီးရင်ပြန်ချရင်လေထုတ်လေကိုရှူပြီးဆက်အပ်ဆိုရင်ပေါင်ထိတ်ကြသားရဲ့အထီအောင်ကျွန်တော်တို့သွေးလက်ပတ်မှုအပူကောင်းပြီးတော့ပူပြီးတော့အကျိုးကျေးဇူးကိုထူးထူးခြားခြားရရှိမှာဖြစ်တယ်နော်အဲ့တော့ခန္ဓာကိုယ်မကုန်းလို့မဆန့်လို့မနေလို့မမြန်လို့အဲ့ပုံစံလေးနဲ့ကစားကြည့်ပါအဲ့တော့ကျွန်တော်တို့ဒီကိုယ်ကာယအားကစားကစားသမားတွေမှာကစားရတာမဟုတ်ပါဘူးတခြားသောနယ်ပယ်အသီးသီးမှာတိုးတက်ခြင်းနဲ့အောင်မြင်ခြင်းနဲ့စွမ်းရည်တွေအပြည့်အဝသုံးချခြင်းနဲ့လူသားတွေလည်းအခုဒီကစားနည်းလေးကိုလက်မလွတ်တမ်းကစားတတ်ပါတယ်ကျွန်တော်အကြံပြုချင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါကြားဟုတ်ကဲ့ပါအခုကျွန်တော်ထပ်ပြီးတော့တရုတ်ပြပြီးမှာကပေါင်နောက်ကျွတ်သားကစားနည်းဖြစ်ပါတယ်နော်အဲ့တော့ပေါင်နောက်ကျွတ်သားကတကယ်တမ်းတော့သူကလူတွေအမြင်လှတဲ့ကျွတ်သားလည်းမဟုတ်ဘူးပြီးတော့တိတ်ပြီးတော့ကြွားဝါလို့ရတဲ့ကျွတ်သားမျိုးတော့မဟုတ်ပါဘူးဒါရင်နဲ့သူကအရန်အကျိုးကျေးဇူးရှိပါတယ်ပေါင်နောက်ကျွတ်သားကြံ့ခိုင်တဲ့သူတွေကနော်ဒုနာခါနာတွေမဖြစ်စေပါဘူးခန္ဓာကိုယ်ရဲ့အပေါ်ပိုင်းကိုလည်းပေါင်နောက်ကျွတ်သားတွေကအရန်ကိုထိမ့်ညိပေးထားပါတယ်ပြီးတော့ပေါင်နောက်ကျွတ်သားရှိခြင်းကတင်မဆုံကျွတ်သားတွေကိုလည်းပို့ပြီးတော့အားကောင်းစေသလိုအထိုင်အထအသွားလာတွေကိုလည်းသူကပတ်ပုံးမှုအားကောင်းပါတယ်နော်အဲ့တော့ပေါင်နောက်ကျွတ်သားကစားနည်းလေးကိုကျွန်တော်တရုတ်ပြပေးမှာဖြစ်ပါတယ်နော်ကြည့်လိုက်ရအောင်ပါအဲ့တော့အခုကျွန်တော်တရုတ်ပြပေးနေတဲ့ပေါင်နောက်ကိုယ်ကစားနည်းကရိုးရှင်းပါတယ်နော်သူကတော့ပေါင်ကိုကိုရတဲ့အခါကျရင်လေမှုတ်ထုတ်မယ်ပြီးတော့ပြန်ချရင်လေကိုရှူရမှာဖြစ်တယ်ဖြည်းဖြည်းချင်းပဲလှုပ်ဆောင်ပါပြီးတော့ကျွန်တော်ပြောနေကြတိုင်းပဲအားကစားယုံတိုင်းမှာတော့ဒီပေါင်နောက်ကစားတဲ့စစ်တွေရဲ့ပုံတရံဟာကွဲပြားခြားနောက်မှုရှိပါတယ်တချို့ပေါင်နောက်ကစားတဲ့စစ်တွေကမှောက်ရပြီးတော့ကစားရတာရှိတယ်တချို့ပေါင်နောက်ကွေးတဲ့ကစားနည်းတွေကစစ်နဲ့ထိုင်ပြီးတော့နောက်ပြန်ကွေးရတာရှိတယ်အခုလိုကစားနည်းရှိပါတယ်အဲ့တော့ဒါတွေကအရင်ကြီးအရေးမကြီးပါဘူးအားကစားယုံကိုကစားမဲ့အားကစားယုံမှာရှိတယ်အောက်ပိုင်းပေါင်နောက်ကွေးတဲ့စစ်မှာအဆင်ပြေလို့ကစားနိုင်ပါတယ်ဒါ